ဆိုက်ပျိုးရေးနည်းစနစ်အသိပညာပေးမှုအားနည်းတာတွေတောင်သူတွေကိုလက်တွဲခေါ်မှုနည်းပါးတာတွေကြောင့် organic ဆိုက်ပျိုးရေးလုပ်ငန်းကျယ်ပြန့်ဖို့ခက်ခဲနေတာဖြစ်တယ်လို့မြန်မာ organic ဆိုက်ပျိုးထုတ်လုပ်သူများအသင်းဒုဥက္ကဋ္ဌကပြောဆိုပါတယ်ဟင်းကိုသတင်းပေးပို့ထားပါတယ်ရှင်ကမ္ဘာနဲ့တဝန်းမှာရှိတဲ့နိုင်ငံတွေရဲ့စိုက်ပျိုးရေးလုပ်ငန်းတွေမှာတိနဲ့အထွန်းတို့တိုးတက်ဖို့တဲ့စိုက်ပျိုးရေးလုပ်ငန်းတွေရေရှည်ရည်တည်နိုင်မှုနဲ့သဘောပုံချင်ထိခိုက်မှုမရှိတဲ့စိုက်ပျိုးစနစ်တွေပေါ်ထွက်လာဖို့အတွက်စူးစမ်းလုပ်ကိုင်နေကြတာပါဒီလိုနည်းစနစ်တွေကိုမြန်မာနိုင်ငံမှာလုပ်ကိုင်မှုအတွက်နည်းပညာမျှဝေပေးနိုင်တဲ့ပညာရှင်တွေအားနည်းနေတယ်လို့မြန်မာနိုင်ငံ Organic စိုက်ပျိုးထုတ်လုပ်သူများအသင်းဒုဥက္ကဋ္ဌကထောက်ပြခဲ့တာပါဆိုင်ပြည်တက်တူចောင်းစင်းဆိုတာတစ်နှစ်မှာမှ300နေပြီးတော့900ထိပဲဆင်းတာပြီးတော့လူဦးရေဟာတောင်သူဦးရေဟာဆိုရင်လူဦးရေ80ရာခိုင်နှုန်းပဲရှိပါမှာပြီးတော့ပညာပေးတဲ့ပညာရှင်ဦးရေနဲ့တောင်သူဦးရေနဲ့ကမမျှဘူးပေါ့မမျှတဲ့ခါမှာနောက်ဒီပညာပေးနိုင်တဲ့လူပေါ့ဒီပညာပေးနိုင်တဲ့လူဆိုတာဘယ်လိုလဲဆိုလို့ရှိရင်စိုက်တဲ့လူကိုစိုက်ပြိုးတဲ့ပညာတွေဒီဈေးကွက်ချိတ်ဆက်မှုနည်းပညာတွေเนาะနောက်ပြီးတော့ရေရှည်တည်တတ်တဲ့စိုက်ပြိုးရေးဖြစ်ဖို့နည်းပညာတွေအဲ့ဒါတွေကိုเนาะလုတ်ပင်းနိုင်တဲ့ပညာရှင်ပေါ့အလဲအလက်ပေါ့အဲ့လိုမျိုးပညာရှင်တွေအများကြီးတောင်ကိုကူညီမဲ့ပညာရှင်တွေအများကြီးမွေးထုတ်ပေးဖို့လိုမယ်လို့ထင်ပါတယ်ကိုယ်တိုင်ဥဆောင်ပြီး organic နည်းပညာနဲ့စိုက်ပျိုးထားတဲ့ coffee ကိုရောင်းချနေတဲ့ညဉ့်ရှိ coffee တိုင်းပိုင်ရှင်ကတော့ organic စိုက်ပျိုးတဲ့တောင်တွေနားလည်အောင်ရှင်းပြရတာ၄စနစ်တကျမှတ်တမ်းတင်ရတာ၄စတဲ့အခက်အခဲတွေကိုကြုံတွေ့ခဲ့ရတယ်လို့ပြောပါတယ်ဒါအပြင် organic သင်းတဲ့ထောက်ကုန်တွေကိုစားသုံးသူတွေလက်လန်းမိနိုင်မှုအတွက်ထုတ်လုပ်သူတွေအများကြီးလိုအပ်နေတယ်လို့သူကဆက်ပြောပါတယ်ထုတ်ကုန်ထုတ်တာတော့ဒီလိုပါပဲ line နေအများကြီးရှိပါတယ်ကျွန်တော်တို့စဉ်းစားတာတော့ကျမကြီးလိုက်စားတဲ့လူတွေသူတို့အတွက်ဘေးအတွက်ဆိုးကျိုးမရှိဘူးတောင်သူတွေအတွက်ဝင်ငွေတွေရမယ်အဲ့ဒီလိုမျိုး organic ကိုလူတွေများများစိုက်ပျိုးလာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဈေးတွေကလည်းကျလာပါဘူးဟိုပြိုင်ဆိုင်မှုတွေဖြစ်လာလို့ရှိရင်ဟိုကဖြစ်လာနောက်ဟိုပြိုင်ဆိုင်မှုတွေရှိလာရင်ဈေးကွက်ရဲ့ဟိုစားသုံးမှုပုံမူတည်ဈေးတွေကျလာပါစိုက်ပျိုးတောင်သူတွေအနေနဲ့လဲတဏ္ဍာပိုင်စိုက်ခင်းတွေလောက်ကင်မှုအတွက်စိုက်ပျိုးဈေးတွေအခက်အခဲရှိနေတယ်လို့ရှမ်းပြည်နယ်ရွာကန်မြို့နယ်က coffee site တောင်သူတွေကဆိုပါတယ်ကျွန်တော်တို့ကကဲဖြစ်နေတဲ့အနေအထားမျိုးကတော့ဒီတော့ကျွန်တော်တို့ဒီပိုင်းတိုင်းစိုက်ကြပါတယ်။စိုက်ကြတဲ့အခါတော့ခြံတွေကအရင်တော့စိုက်တာနဲ့အခုစိုက်တာနဲ့ကျွန်တော်နည်းနည်းလေးတွေရေးတကားတွေမှာချုပ်တော်မူဒီမှာကကဲဖြစ်တယ်။ကကဲလေးတော့ငွေကြီးကိုအချုပ်ကဲဟိုမရှိကြတဲ့လူတွေပေါ့။အဲလူတွေတော့တချို့တစ်ခါတော့ကကဲရှိကြပါတယ်။လုံငန်းရှင်တွေကစိုက်ပျိုးတဲ့တောင်သူတွေကိုလက်တွဲခေါ်ယူမယ်ဆိုရင်တောင်သူတွေတက်အဆင်ပြေတယ်လို့နိုင်ငံတော်လည်းတမိုးပြထုတ်ကုန်တွေပေါ်ထွက်လာမှာဖြစ်တယ်လို့ပညာရှင်တွေရဲ့ထောက်ပြမှုတွေလည်းရှိနေရပါခင်ဗျာကျွန်တော်ဟင်းကိုပါ